ောင်ဝင်းမော်ဦးပေါ့နော်အလက်ကနေကြီးမနေရသူကစိတ်တရားလမ်းနဲ့ကုန်တယ်လမ်းတောက်သူကတော့သူကြည့်ချင်တာတော့သူလိုချင်တဲ့ဒီသူတို့တောင်းတတဲ့ဒီမိုကရေစီတိုက်ပွဲကြီးမပြီးဆုံးသေးခင်မှာသူကသူ့ကိုမှာခဲ့တာတော့အမြအောင်ပေါ့နော်သူ့နာမည်ခေါ်ပြီးတော့မွေပါနဲ့လို့ပြောခဲ့ပါတယ်ပေါ်မယ်။ဒီကတိုင်းပြည်အတွက်ပေါ့နော်။သူကရန်ရှင်ပြည်သူပေါင်းအတွက်သူကလုပ်သွားတာအတွက်။ဒါပေမဲ့ပြည်သူကပတ်သက်ကိုပရဏမထားပဲပဲနော်။သူကလုပ်သွားလို့တဲ့။အဲဒီကသူ့ဘုံကိုဝမ်းမြောက်ပြီ။